တော်တော့မရှိဘူးကျွန်တော်တို့အချုပ်ကားထဲဝင်တာနဲ့ကျွန်တော်တို့ကင်မရာတင်လိုက်တယ်ဖုန်းလည်းအကုန်တင်လိုက်တယ်အခုမဏ္ဍပ်ကကျတော့ပစ္စည်းတွေအကုန်လုံးပါလာတယ်အဲဒီမဏ္ဍပ်ကတော့အကုန်ပြန်ပေးပါတယ်တို့ရောအကုန်ပြန်ပေးတယ်အဲပြီးလို့ရှိရင်ဒီပြန်လဲရက်ရှိကြအောင်ဆိုတော့ကျွန်တော်တို့လက်မထိုးခိုင်းတယ်ပေါ့နော်ကျွန်တော်တို့ဒီဒီနေ့ကျွန်တော်ပြန်ထွက်လာတဲ့ချိန်မှာဒီတော့ကျွန်တော်တို့ဒီ PCG ကအဲကျွန်တော်တို့လူကြီးမင်းတွေလာပြီးတော့ဒီမှာကျွန်တော်ညှိနှိုင်းပေးတဲ့ချိန်ဆွေးနွေးခဲ့တဲ့ချိန်မှာလဲကျွန်တော်တို့အခမ်းအနားဆောင်ထိုးခိုင်းပါတယ်ပထမတစ်ခုကတော့တက်လေးလေးထုတ်ထားရက်နဲ့ အဲကျွန်တော်တို့အနေနဲ့တဒင်ထွက်ယူရယ်ပေါ့လေနော်။တာဥပတိချို့ဖောက်ရောက်တယ်ဆိုတော့ပုံစံမျိုးသူတို့ပြောတယ်ခင်ဗျ။အဲ့ဒီအဲကျွန်တော်တို့အခောင်းဝသံဆောင်လဲမထိုးရတယ်။နောက်သံဆောင်ကတော့အကျွန်တော်တို့ဒီ live ထုတ်လင်းတဲ့အချိန်မှာအကျွန်တော်တို့ထုတ်လင်းတဲ့တဒင်တွေကတဒင်အမှားဖြစ်တယ်။ပြီးလို့ရှိရင်ဒီ KIA ဟိုဖိခေါ်တဲ့အတုံးလုံးတွေပြောဆိုတယ်ဆိုတော့ခောင်းဝသံဆောင်လဲကျွန်တော်တို့လက်မထိုးခိုင်းနဲ့ခင်ဗျ။ဒါကြောင့်ကျွန်တော်တို့ကတော့ အာကျွန်တော်ပြောခဲ့တာကတော့အကျွန်တော်တို့ကတော့တီယမ်ဝင်အကျွန်တော်တည်င်းဌာနတစ်ခုဖြစ်တယ်ပြီးလို့ရှိရင်ကျွန်တော်တို့တည်င်းအမားဘရမအတင်တာမရှိဘူးပြီးလို့ရှိရင်တို့အမားဆွဆွဲသားသလိုမျိုးအာဒီ KINA ကိုဖိတ်ခေါ်တဲ့အတုံးလုံးတွေကျွန်တော်လုံးဝမတုံဘူးဘဲချင်းပြန်ကြည့်ကြည့်ကျွန်တော်တို့ live တွေလိုက်ကြည့်လို့ရတယ်ကျွန်တော်တို့ description တော့လိုက်ကြည့်လို့ရတယ်လို့ကျွန်တော်ညည်းပါတယ်ညည်းတဲ့ခါကျတော့အဲ့ဒီတည်င်းအမားဆိုရဲဟာရောပြီးလို့ရှိရင် KINA 3002ကို ကို pick ခေါ်မှာဆိုတော့ဟာရီရောတို့တို့ဖြတ်ပြီးလိုက်ပါတယ်ဖြတ်ပြီးလော like like ပေးမဲ့လည်းကျွန်တော်အဲဒီခအောင်တော့ထိုးခက်ရပါခအောင်နာသောင်းထိုးခက်ရပါတယ်အဲတို့ကျွန်တော်တို့ကိုဒီမနေ့အဲဒီဘာကြောင့်မလို့တို့ထိမ့်သိမ့်ရတယ်လဲဆိုတော့ပြန်ရှင်းပြတာကတော့အဲဒီမင်းညာတို့စစ်စစ်ရင်းမှပါတဲ့အဲဒီစိဉ္ဉန်တန်းနေစင်အားအည်အတွက်အစားရှိနေတဲ့ตาတွေကိုကျွန်တော် live မှာဖော်ပြမိတဲ့အတွက်လို့ကျွန်တော်တို့တို့အကြောင်းပြချက်ပေးရတယ်ဗောလေနော်ဆိုတော့အဲတို့စီရယလုံချုံကြီးအယလိုအလိုတို့တို့ထိမ့်သိမ့်နေလို့တော့အကြောင်းပြချက်ပေးပါတယ်ဒါပေမဲ့ เออดีตรุอนิงเน่เอ่อดีตับบะกะบ่เนาะตรุดีโลမျိုးหลုံちょยဆန်ရစီးโจပေါ့ဖို့จูปေါ့မယ်လို့ตรุอยู่ซะเลยဆိုလို့ရှင့်ကျွန်တော်တို့ကျွန်တော်တို့သတင်းထောက်တွေကိုအဲ့ဒီနေရာကနေထွက်ခွာဖို့အတွက်ตรุအတိပေးရမှာအဲထွက်ခွာဖို့အတွက်ตรุอนิงเน่အချိန်ပေးရမှာဒါပေမဲ့ကျွန်တော်တို့ကျွန်တော်တို့အဲ့လိုအချိန်ပေးခဲ့တာမရှိဘူးตรุတတိပေးထားတာမရှိဘူးเอ่อပြီးလို့ရှင့်ကျွန်တော်တို့ကဒီเอ่อဒီ ဆန္ဒပြတဲ့ပြည်သူတွေနဲ့ရဲတွေနဲ့ကျွန်တော်တို့ဈာမှာပြေးမိမှာဆိုလို့ကျွန်တော်တို့အနောက်ကိုခွာပြီးတော့နေတာဖြစ်ပါတယ်ဆိုတော့အဲဒီစစ်စင်ရေးမှာဥဆောင်လာတဲ့ကျွန်တော်တတ်မလို့အရှီးတယောက်ကကျွန်တော်တို့လာပြီးတော့အနောက်ကိုဆုတ်ဖို့ပြောတဲ့အချိန်မှာကျွန်တော်ဒီနေရာလောက်မှာအရှင်ပြည်မလားလို့ကျွန်တော်ပြောခဲ့မှာတီးတယ်ဒါမဲ့သူကအနောက်ကိုဆုတ်ဖို့ပဲထပ်ပြောတာဗောနော်အဲဆိုတော့ကျွန်တော်အဲ့နေရာမှာထိုင်နေတဲ့အချိန်မှာပဲခုနကတော့ကျွန်တော်ပြောပြရတဲ့ဖြစ်စဉ်ဖြစ်သွားတာဖြစ်ပါတယ်အဲကျွန်တော်ဒီလိုမျိုးနိုင်ငံရေးမတည်မငြိမ်ဖြစ်နေတဲ့အခါမှာအဲဒီလိုဆန္ဒပြရတဲ့ဖြစ်စဉ်တွေပြီးလို့ရှင့်အဲဒီဆန္ဒပြတာကိုကျွန်တော်လိုအပ်ချက်အပြုတ်ခွန်းတာမျိုးတွေ အာလာမယ့်အချိန်မှလည်းကျွန်တော်ရှိကောင်းရှိနေနိုင်ပါတယ်ဒါပေမဲ့ဒီလိုအချိန်မျိုးမှာအဲတက္ကသိုလ်မီဒီယာဆိုတာပို့ပြီးတော့လိုအပ်တာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့အဲဒီတပ်ပတ်ကရော အဲ့ပြီးလို့ရှိရင်ကျွန်တော်ရဲရဲဘက်ပေါ့နော်ကျွန်တော်တို့ပြည်သူ့ရဲဘက်ကရောဒီတတင်းမီဒီယာအခမ်းအနတာကိုပို့ပြီးတော့အတိမပြုတ်ပြီးတော့ကျွန်တော်တို့ဒီတတင်းဌာနတောင်းမလို့ရှိရင်ကျွန်တော် press လို့ပါတဲ့သူတွေကိုကျွန်တော်အချင်းပို့ပြီးတော့ပြေးဖို့ကျွန်တော်နဲ့တိုက်သွင်းချင်လို့အဲဒီဈာမှာပိတ်မိနေတဲ့အနေအထားမျိုးရှိလာနိုင်နေဆိုရင်တော့မှအဲဒီဒီတပ်မတော်ကအရာရှိတွေနဲ့ကျွန်တော်တို့ပြည်သူ့ရဲဘက်ကလူတွေအနေနဲ့ဒီကျွန်တော်တို့တတင်းအဲထောက်တွေကိုဒီမြေပြင်မှာတတင်း Union ထောက်တွေကိုကာကွယ်ပေးဖို့ဆိုတော့ကျွန်တော်တောင်းဆိုချင်ပါတယ်အဲကျွန်တော်တို့တတင်း အဲတမားတော့9ရောက်ပေါ့เนาะကျွန်တော် EPN က2ရောက်အဲကျွန်တော်တို့74က2ရောက်ပြီးလို့ရင်ကျွန်တော်တို့မီစီမာက3ရောက်စုပေါင်း9ရောက်ဒါပေမဲ့ကျွန်တော်တို့အပြင်အရတန်2ရောက်လဲပါပါတယ်ကျွန်တော်စုပေါင်း9ရောက်တင်းတင်းခန်းရတာဖြစ်ပါတယ်